ဘာမှစိတ်မကောင်းမဖြစ်ပါနဲ့သမီးရဲ့။ဒါနဲ့သမီးဆယ်ရက်နှစ်ချင်းပေါင်းအောင်လာနေတယ်။အဖေချိန်နဲ့လာပါ။ဒါဆွမ်းထက်ကိုလည်းဒီနေ့အောင်မယ်လို့တော့အဖေမထင်ထားခဲ့ပြီ။အကယ်၍ခြေကျော်လက်ချော်ဖြစ်ပြီးတော့ဇာမဘွဲကြားခဲ့ရင်တော့မှအရင်လိုမစုမရိုက်တော့ဘဲအဖေနောက်နေ့ဖြေဖို့အတွက်ကိုတွန်းအားပေးပါပါ။ဒါဆိုအဖေကသမီးဘာသာစကားကိုလုံးမထွက်တာအောင်မစုတော့ဘူးပေါ့နော်။ဆိုပါဦးသမီးရဲ့သမီးလေးကဂုံလုံးသုံးခုတောင်ပါတာပဲဖေချင်နဲ့ပါတယ်အရင်ကသားတို့သမီးတို့ဖြစ်ချင်တဲ့ဆန္ဒထက်အဖေဖြစ်ချင်တာတွေကိုရှည်လန်းတင်ခဲ့ပြီဒါနဲ့သမီးစိတ်ထိခတ်ခဲ့ကြတယ်အဖေရဲ့အတ္တတွေကြောင့်မဖြစ်သင့်တာတွေလည်းဖြစ်ခဲ့ပြီအခုတော့ဖေနားလည်သွားပါကဲနောက်နေ့ဆိုရင်တက္ကသိုလ်ကျောင်းသားကျောင်းသူကြီးဖြစ်တော့မှာဆိုတော့လင်းလင်းမာနေကြနော်ဟုတ်ကဲ့ပါဆရာမဆရာမကိုဘယ်လိုတတိယနေမယ်လို့ဆရာမဆရာမဂျပန်ပြန်လာလို့ရှင်ကျွန်တော်တို့လက်ဆောင်ဝယ်ခင်နော်ကျွန်တော်ဆရာမဆရာနေဆက်ဆက်လာရင်အေးပါအေးပါအားလုံးတော့ဝယ်ခဲ့ပါမယ်မင်းသာဆောက်ကိုစူးစားဟုတ်ကဲ့ပါဆရာမဆရာမကိုလိုက်ပို့ပြီးလို့ကျေးဇူးပါကွယ်ဆရာမကားပေါ်တတ်တော့မယ်ဟုတ်ကဲ့ပါဆရာနော်ဟုတ်ကဲ့ပါဆရာတေချာလက်ခရုစိုက်ပြန်ရအောင်နော်ဟုတ်ကဲ့ဆရာမဆရာမကိုကျွန်တော်လာနှုတ်ဆက်တာနည်းနည်းနောက်ကျသွားတယ်ရပါတယ်ဆရာရဲ့အားနာဆရာရဲ့ချစ်နိုင်ရန်ကုန်လေးစိတ်ထီကိုကျွန်တော်လိုက်ပို့ပေးချင်တာပါဆရာပေးထားတဲ့လွယ်လေးလေးကျွန်မလည်းတမောကြလို့ဦးလေးသာရှိရင်ဆရာမရဲ့ဆုံးဖြတ်ချက်ကိုအရှမ်းကိုဝမ်းသာနေမှာပဲလို့ဟုတ်တယ်ဆရာအဖေရဲ့ဆန္ဒအတိုင်းကျမအစွမ်းကုန်ကြိုးစားမှာပါပြီးတော့အဆက်ဆက်ရအတွက်ဆရာကျေးဇူးအများကြီးတင်ပါတယ်ဆရာမကိုကျွန်တော်တတိယအနေနဲ့နော်ဆရာမတစ်စင်းနဲ့ခီးသွားရည်ဆိုဟုတ်တယ်လေမနေ့ငါနဲ့ငါမောင်လိုက်ပို့ကြတာဆရာမမင်းတို့တော့မင်းနေသေးရဲ့ကွာပြီးတော့ငါတို့တော့မှားသွားသေးတယ်လေလေမှားနေကြရဲ့မင်းကွာငါလည်းအင်းအမေးဆိုင်ဝမ်းကူနေရတယ်ဆရာမသွားတော့မသိလိုက်ဘူးငါလည်းအတူတူပါပဲငါကဆေးဆက်နေတင်ပေးနေရတယ်ဘယ်မှတော့မရောက်ဖြစ်ပါဘူးကွာကြီးလဲလို့နော်မင်းလုံးမလူနာရေပို့ပြီးဒုက္ခရောက်ပါဘူးဟုတ်မှာမင်းကောထင်သေးလိုက်လားမင်းရောမင်းခုနေမကောင်းဖြစ်ကြည့်လိုက်ရအောင်မင်းကချက်ချင်းကုပေးလိုက်လို့ရတယ်ဘာမှန်းနေဘာလဲမင်းဝမ်းလုံးစီးနေတိုက်မှာဆရာကျွန်တော်လာလိုက်ပါလားဟာမင်းတို့လူစုံတက်ဆုံပါလားနေတဲ့တွေတွေပဲဟုတ်တယ်ဆရာအခုဆိုရင်ကျွန်တော်တို့တွေကညီကိုရီလောင်ဖြစ်နေပြီကောင်းတယ်ကောင်းတယ်ဆရာတပည့်တွေတောင်းနောက်နေ့ဆိုတက်ကတူတက်ရမယ်ကိုပါဖြစ်ချင်လဲဆိုတာမင်းတို့အသိဆုံးပဲကိုဘွားရဲ့အနာဂတ်ကိုကိုယ်တိုင်ပုံဖော်ရမှာဆိုတော့မင်းတို့အကောင်းဆုံးသာကြိုးစားပြီးတော့အခုလိုမျိုးအငြင်းတန်းစီစီလုံးလုံးနေကြစိတ်ချပါဆရာ
ကျွန်တော်တို့ကြိုးစားပါမယ်ပြီးတော့ကျွန်တော်တို့ဒီဖွဲ့ရဘယ်တော့မှမခွဲဘူးဟုတ်တယ်မလားအလုံးလုံးနဲ့ငါဒီမျိုးလေးကထောက်ပါဦးလား။ချိန်ရောက်လာပြီ။ဟာ။ဘာပြောလိုက်တာလဲ။ဟုတ်တယ်။ငါမေ transfer နဲ့ပြောင်းအောင်။အမေကလိုက်သွားမှာ။ဒီကလေ။အခုမှပြောင်းရလား။ပြောင်းမထွက်တော့ပါ။เนี่ยง่ายไงบ่ไม่เข้าไปมั้ยน่ะอแยยุ่งจริงอ่ะแล้วจาลีติงเงินมาคุณโอเคมั้ยล่ะไอ้มาคุยอารมณ์มั้ยสู้ถ้าเกิดสิไม่กลางเยอะงาเลยถัดดูบ่าวะမဟုတ်ကောင်းလည်းတော့ဒီကိစ္စအခုဒီမှာပြောရတယ်ပြီးတော့ငါဒီကောင်းလည်းငါ့ရဲ့ငယ်ပေါင်းတငယ်ချင်းအရင်းနေလို့ငါချက်တာငါရဲလဲခင်တယ်အဲကြောင့်လည်းငါပြောမထွက်တာပါငါတော့ဝေးကလည်းတိတ်မကြံတော့ဘူးဖေးဆုံးကြုံ껏ရှင်ရဲ့တမပါဆိုရာငါသိပြီမယ်အခုတော့တယောစီတွေတိုးပြီမှာခွဲခွာရတော့မှာဆိုဟာတကယ်စိတ်မကောင်းမနေခဲ့တဲ့ဒီမျိုးလေးရောနေတော့ငါဘယ်တော့မှမေ့မှာမဟုတ်ဘူးမြဲအမှတ်ရတယ်ပြောင်းရတော့ပြန်ဆောင်ရမှာပါ။ငါကမမေ့ဘူးမလား။မေ့ပါ။အခုပြန်ဆောင်ရမှာပါ။ဒီတားဒီဘက်တင်ตาลีตังเงินนี่ก็นึกเสร็จไปแล้วตาดีโลบาเวตาลีเยอเมรุเยบัวมาฉิยะได้ตูริเนี่ยคว้ยขวายาราสว่าดีตะเจิงเนี่ยมามาหมอกเวตาลีเยตาลีน้าแหละเด้มะล่ะก้าบ่เตตาลีตั้วมั้ยตาเอ๊ะป๊อปตะเงินจีนนี่มะล่ะตาก็นึกเสร็จแล้วอูลิเชคเอ๊ะงารู้บลูตบอถ่าอ่ะงารู้มาไม่เข็นไล่อ่ะกัวมิ้นกัวပါလေရောင်။ငါတို့နှုတ်ဆက်စရာတော့မလို။အမပြောပြစရာမလို့ဆိုရဲသဘောလားရောင်။ပြောလိုက်ပါရောင်။ပြောလိုက်။ငါ့ကိုခွဲလို့ပါခေါ့။ငါလည်းငါမှပြောပြလို့တည်လိုက်ရ။ဒီကောင်တွေမေးရောလည်းဘာမှမသိဘူး။ဟဲ့။ဘယ်လိုလုပ်ရတာ?ဟမ်?ဒီရောင်။ငါရိခင်လို့မျိုး။မင်းငါတို့မခင်တာလားရောင်။ဟမ်?
我明天得回去找俺妈，俺明天我以前那干活，以前那吃饭，俺明天现在要养我变个婆，喏。 那不过，两个对象介绍过，俺老爱你啊！哦妈，没有没有，不要爱惜的，你面老牛了，你听一听。我还以为个，俺说送片台。不要忘，把爱送片台。这个都要着呢，其他的掉了都他们他们。哎呀，你等了没有啊？没得了，等了俺老奶奶干的，心里的。哎呀，你那么低吗？俺这讲的也要在你，啥都介绍，跟我理念一样。那不过。 那老公丢了，哎，哎呀，过来嘛，哎呀，来来来，哎呀，你说咱们这个哪了？好，困难了，我咱们给你注入一些什么钱？还是特别呢，比如咱们那包。哎，哎呀，爸妈没得包啊，还是咱们这路线的，叫老来塞的。 我已经没有找了，好的，现在，那俺现在都还没有嘞，没把你当家了。下课那老公明白不？平安的嘛，天冷哦，土早，绿毛呢，酸菜毛子嘞，江南的西凉的。哪里没得？哪里没得？哪里没得？哥哥来那边，你他妈啥子都要的，俺那新出来一个。 OK，洗完了。今天吐槽吧。哎，没弄洗干净啥，窗台也不要的，俺家两间都没得。加油。OK，结束吧。谢啊，看啦。好。哦，谢啊，别看啦。 तगड़े ज़लान वाले प्याता भी खेलो, जनों रो ज़लान वाले को पोपो पानी के जा रहे, ना कोई या कोई पैदा ना सीखोले, अलेट खाओ लो, तो अच्छी ले जाया आओ ना कन्या। Long da jin ga ni zong ma, do ya da.
ချင်းလေးတွေအမှန်တရားများကပြကွယ်မသွားနိုင်ပါမြင်နိုင်တဲ့ဖြူစင်ခြင်းဖြူပါကွာပျော်ရွှင်ခြင်းလောကကြီးအတွက်